근데 때우니 쇼니 하나 가베 so me blaw au mye nai ma le so company 5 ku mho bu de ka ba lo mho bu sat cha wala de khu lo pai ne lu phit au sat cha wore min phit ple se da me me a tet wu nyin me ye twa ma so ma ba lo so ta khin shu pyo de di au mye ne lu law au mye ne lu ba ka ba wa ma shi lu sat cha wala de khu lo pai ne lu so ma paw de u ta khin shu sa ga ku myo lai da လူဒီတဲ့ဤစัจ java လာကိုအကျွမ်းမဲ့အစိုးရတော်လေမိမိအသက်ဝင်ရှုံးလေအဘယ်ကျေစုရှိတယ်အဲ့တော့တကယ်ရှုပြောတဲ့အောင်မြင်တော်သူဆိုတာကလောကမှာစီးစိမ်ဥစ္စာချမ်းသာကျွယ်ဝတဲ့လူအဓိကမဟုတ်ဘူးသူ့ရဲ့အသက်ဝိညာဉ်အပင်ငယ်ကလွတ်ပြီးတော့ကောင်းကင်ဝင်မယ်ဆိုရဲအာမခံချေရတော်သူအာမင်အဲ့တော့ရတိချံခဏညနေ3မှာအသင်းတော်ခုနှစ်ပါးကိုတွေ့ရအဲ့ဒါအသင်းတော်ခေတ်ကာလတွေအသင်းတော်ခေတ်ကာလတွေဟိုးတမန်တော်နှစ်ဂျေရုဇလင်မှာပေတကုတ်ဒီနေ့မှာသရှင်တော်ဝိညာဉ်တော်ဆင်းသက်ပြီးတော့ပေတုတရားဟောပြီးတော့လူတွေပြောင်းလဲပြီးတော့ဂျေရုဇလင်မှာအသင်းတော်စတဲ့ဟာကဒီအသင်းတော်ခေတ်ကာလဒီ rapture ဆိုတဲ့ချီဆောင်ခြင်းတရားအဲ့ဒီအသင်းတော်ခေတ်ကာလကြီးတစ်ခုလုံးတော့ကိုစားပြုပြီးတော့မှာအဲ့ဒီတော့ခုနပါဆိုတော့ကြရိကျမှာရေးထားအဲ့တော့ခစ်ကာလာတိုင်းခစ်ကာလာတိုင်းခစ်ကာလာတိုင်းမှာအောင်မြင်တော်သူဆိုရှေ့အဲ့တော့တခြားမဟုတ်ဘုရားသားသမီးတွေပြောတာအာမင်ဘုရားဘယ်တော့ခရစ်တော်မိမိကယ်တင်ရှင်ဖြစ်ယုံကြည်တော်သူတိုင်းဟာဘုရားသားသမီးဖြစ်ဥမာပြောရင်ပထမအဦးဆုံးအဖက်အသင်းတော်ဆိုတဲ့တမန်တော် sorry ဗျာဒီချန်ကန်ကြီးနှစ်ပါဟုတ်လားဒီတမန်တော်ခေတ်ကာလကိုကိုစားပြုတဲ့အသင်းတော်ဒီတမန်တော်ခန်းကြီးနှစ်ပါဂျေရုဆလင်မှာအသင်းတော်စတယ်ဆိုရင်အဲ့ဒီအသင်းတော်ကဘာနာမည်မှမရှိတာအဲ့မှာဘာမှမရှိဘူးဂျေရုဆလင်အသင်းတော်ပဲပြောလို့ရမယ်ဂျေရုဆလင်မြို့မှာအသင်းတော်စလို့ဟုတ်လားနှစ်ချင်းလည်းမဟုတ်ဘူးအင်္ဂလိပ်လည်းမဟုတ်ဘူးအာစီလည်းမဟုတ်ဘူးမက်သဒစ်စ်လည်းမဟုတ်ဘူးဘရဒရယ်လည်းမဟုတ်ဘူးအာချာချ်အော့ခရိုက်စ်လည်းမဟုတ်ဘူးချာချ်အော့ဂေါ်လည်းမဟုတ်ဘူးဘာမှမဟုတ်ဘူးအဲ့နာမည်တခုမှမရှိဘူးဒါပေမဲ့ချင်းနေတယ်အဲ့ဒီကလူတွေကဖယားသားသမီးတွေဖြစ်တယ်အဲ့တော့ဘာအသင်းတော်လဲလို့မေးလို့ရှိရင်တို့တို့မှာကျွန်တော်တို့လိုလားငါတို့ကနှစ်ချင်းกว่าတို့ငါတို့ကအေဂျီกว่าတို့အဲ့ဒါတွေဆိုမှမရှိဘူးအဲ့တော့အကျဉ်သူဒီအောင်မြင်ဤအကျဉ်သူဒီအောင်မြင်ဤအောင်မြင်တော်သူဆိုတာအဲ့ဒီအောင်မြင်တော်ဆိုတာဖယားရှိမှာအောင်မြင်တယ်လို့ကျောင်းကျမ်းစာဖယားသခင်သားဖြစ်တော်သူမြေဒီကလောကကိုအောင်တဲ့ဤအဲ့တော့ဒီဗျာဒီကျမ်းမှာပြောထားတဲ့အရာတွေကဘယ်သူတွေကိုပြောတာလဲလို့မေးရင်ဒီနေ့ born again ဖြစ်တယ်ကယ်တင်ရှင်စိတ်ချတယ်ဆိုရင်ဖယားသားသမီးလို့ပြောတာ hallelujah အဲ့တော့နှုတ်ကပတ်တော်ကဒီလိုပြောတယ်အဲယေရှုပြည့်လိုက်ဆိုကျော်တိုက်ပေးမယ်အကျဉ်သူဒီအောင်မြင်ဤရှင်သူဒီအာမင်ထိုသူကိုငါသည်ငါဤဖရာသခင်ဗိမာန်တော်၌ငါဤဖရာသခင်ဗိမာန်တော်၌တိုင်ဖြစ်စေမည်တိုင်ဖြစ်စေမည်ထိုသူသည်ထိုသူသည်နောက်တဖန်နောက်တဖန်ပြင်တို့မရွေ့ရပြင်တို့မရွေ့ရအဲ့တော့အရှင်သူဒီအောင်မြင်အောင်မြင်တော်သူဖရာသားဖရာသားသမီးအဲ့ဒီဖရာသားသမီးကိုတဲ့ဖရာသခင်ရဲ့ဗိမာန်တော်မှာတဲ့တိုင်ဖြစ်စေမယ်လို့ပြောတယ်။ P level တိုင်ဖြစ်စေမယ်။အဲ့တိုင်ရတဲ့နောက်တဖန်အပြင်ကိုမရွေ့ရ။အဲ့တော့ဒီတိုင်ဆိုတဲ့အရာကိုကြည့်တဲ့အခါဓမ္မဟောင်းမှာရှောလမုန်စောက်တဲ့တန်ပေါ်ဗိမ္မာန်တော်ကြီးရှိတာပေါ့။အဲ့တော့အဲ့ဒီဗိမ္မာန်တော်ရဲ့အဝင်မှာကနားပြင်ဆိုပြီးတော့ရေးတယ်။ကျန်တာကကနားပြင်ဆိုရေးတယ်။တဘောလို portico လိုမျိုးပေါ့အဲ့မှာတိုင်နှစ်တိုင်ရှိတယ်လို့ပြောတယ်တိုင်နှစ်တိုင်ရှိတယ်ဆိုတော့အဲ့ဒီတိုင်မျိုးကိုအဲ့ဒီတိုင်မျိုးနဲ့ပတ်သက်ပြီးတော့လေ့လာကြည့်တဲ့အခါအခုတိုင်တစ်တိုင်ကဝါရှင်တန်ဒီဆီယာမွန်နီမန့်နောက်တစ်တိုင်ကဘော့စတန်မှာရှိတယ်အဲ့ဒီနှစ်ခုရဲ့အလေကနယူးယောက်ဆိုအဲ့ဒီ New York Liberty ပေါ့ Liberty အယုတ်ရဲ့အแทးမှာအောင်းဝစရာကောင်းတဲ့အရာတစ်ခုရှိတယ်။အဲ့ဒါကဘုမပြောသေးဘူးနော်။
အဲ့လိုပဲအဲ့လိုပဲအဲ့ဒါအဲ့ဒါအင်အင်ထရိုအဲ့ဒါဆိုင်မှာဆက်ပြောမယ်အခုဒီမဲ့တကယ်ဆိုင်ဆိုင်အမြည်ပေးတာဆိုတော့အဲ့တော့တိုင်ဘာဒီနေ့ယုံကြည်သူလို့ပြောတယ်ဖရာသားသမီးလို့ပြောတယ်ကျွန်တော်တို့ကိုဖရာသခင်ရဲ့ဗိမာန်တော်မှာတိုင်ဖြစ်စေအဲ့ဒါကဖရာသခင်ရဲ့အသင်းတော်ဆိုတဲ့တိုင်အဝိုင်းနဲ့မှာဖရာအသင်းကိုအစိတ်အပိုင်းတစ်ခုဖြစ်နေတာအာမင်အဲ့ဒါကပြန်ပြီးတော့ရွှေ့လို့ဖြုတ်လို့မရဘူးဆိုတာကမဆုံးနိုင်တဲ့ဖရာရဲ့ကေတင်ခြင်းကိုပြောတာဖြစ်တယ်အာမင်အဲ့တော့တိုင်လို့ပြောတဲ့အခါတိုင်လို့ပြောတဲ့အခါကြည့်လိုက်ရင်ဥမာဒီဗိမာန်တော်ကြီးကိုကြည့်လိုက်ရင်တိုင်နှစ်တိုင်ကအဲ့ဒီဗိမာန်တော်ကြီးရဲ့ရှောလုံးဗိမာန်တော်ကြီးရဲ့ရှေ့တိုင်ဆိုတာတနည်းအားဖြင့် stand လို့ပါတယ်ပေါ့ရက်တည်ရဒီနေ့ဖယားလောကကြီးထဲမှာတင်တဲ့ချစ်လို့ကိုတိုင်အဖြစ်နဲ့ထားတယ်ဆိုတာလောကကြီးထဲမှာကျွန်တော်တို့က stand လို့ပါခုနကတော့တက်ဒီခံလို့ပေါ့ကျမတို့ကျွန်တော်တို့ယုံကြည်တဲ့အရာပါလေဖရာကိုယုံတယ်နှုတ်ကိုတော်ယုံတယ်အဲ့ဒီပုံမှာစင်းလို့ပါမယ်အာမင်ဆိုတော့ကျွန်တော်တို့ကရောရင်းလိုက်ဘာသာရင်းလိုက်ဟိုဘက်ရင်းလိုက်ဒီဘက်ရင်းလိုက်အဲ့လိုမဟုတ်ဘူးတင့်မှာစင်းရှိတယ်တင့်ရဲ့ယက်တီမှုရှိရမယ်ကိုယုံကြည်တဲ့အပေါ်မှာယက်တီရမယ်အဲ့ဒါတင့်ရဲ့လွတ်လပ်ခွင့်ပဲအဲ့ဒါတင့်ရဲ့ယုံကြည်ခြင်းပဲအဲ့တော့လောကကြီးကတော့တခင်ရွှတ်ပြောပြီးသားမိုးရွာမယ်လေတိုက်မယ်ရစ်စီးမယ်ဒါလောကကြီးမှာအသက်ရှင်တဲ့အခါအတူတူကိုကိုခြုံရမှာဒါပေမဲ့ကြောက်ပေါ်မှာစောက်တဲ့အိမ်ကမပြူဘူးခိုင်ခန့်တယ်လို့ပြောတယ်အဲ့လားခရစ်တော်၌တည်တော်အသက်တာဖြစ်တယ်အဲ့တော့ခြိုက်တဲ့နေရာမှာနေခြိုက်တဲ့နေရာမှာနေကဘာကြီးမောင်ချိန်တဲ့နေရာမှာနေအမြဲတမ်းတမာတရားရဲ့တစ်ဖက်ကတမာတရားနဲ့ဆန့်ကျင်တဲ့အရာလို့ကျွန်တော်ကြုံရမှာပဲဒါပေမဲ့ကျွန်တော်တို့ကဒီနေ့ဖခင်တိုင်အဖြစ်နဲ့ထားတယ်လို့ပြောတဲ့အခါကျွန်တော် stand လုပ်ပါမယ်ကျွန်တော်ယုံကြည်ခြင်းမှာကျွန်တော် stand လုပ်ပါမယ်လူတွေကမဖြစ်နိုင်ဘူးလို့ပြောလာတဲ့အချိန်မှာသင်ကငါဖခင်တတ်နိုင်တယ်ဆိုတဲ့ပုံမှာသင်ရက်တည်နေရမယ်เนี่ยดาโลกอ่ะดิโลเวลิกว่าอเมียอ่ะดิโลลุกနေจ๋าอเมียมูคายตอกနေล่ะမဟုတ်ဘူးไอ้เท่มาติงกะยงฉีจีนเนี่ยพยาเนี่ยยัดตีနေได้ยงฉีทุกဖြစ်อ่ะอาเมนสู้ๆเราอเมียอ่ะดินี่โลกရဲ့ตบอดิล้วนลาได้อาคาอเมียอ่ะပြောลาได้อาคาไอ้ดิอ้อมมาเราย้อပြီးတော့ပါတော့တယ်တကယ်တော့ဖေရအသင်ကိုအဲ့လိုမဖြစ်စေချင်ဘူး။ခိုင်ခန့်တဲ့တိုင်လို့ဖေရအသင်ကိုထားမယ်လို့ပြောတယ်။အဲ့တော့တိုင်ရဲ့သဘောကခုနကတော့တိုင်တွေကိုကြည့်ရင်ဒီလိုရေးတယ်ကျမ်းစာမှာ။ဓမ္မရာဆိုရင်တတိယဆောင်ခန်းကြီးခုနှစ်မှာအမြင့်တစ်ဆက်ရှစ်တောင်78တောင်ဆိုတော့ကိုယ်က28ပေပေ30နီးပါရှိအမြင့်อ่ะလုံးဘက်က12တောင်12တောင်ဆိုတော့6ကတ်78ပေနော်78ပေလုံးဘက်ဆိုနည်းတာရမှာမဟုတ်လားနော်ကျွန်တော်နေ့ရောက်လာနေ့ရောက်လာဖက်လို့ရတယ်နေ့တဲ့တိုင်ဒီမဟုတ်ဘူးတဘောကတော့အဲ့ဒီတိုင်ကြီးဟာခိုင်ခန့်တယ်ခိုင်ခန့်တော့ပြီးတော့မှတင်းတွန်းလို့မရွေ့နိုင်ဘူးအဲ့တော့လောကကြီးထဲမှာတင့်ကိုဖရာခံခံရမယ်အဲ့ဒါကြောင့်ဒီ pillar ဆိုတာကိုဒီဘက်ဂလာတိမှာချက်တော့အမိတကယ်လို့ပြောတယ်တဘောကသူများလာမိလို့ရလို့ရကျွန်တော်တို့ဒီခေတ်လာဓာတ်ပုံတော်ရိုက်တဲ့အခါမှာဟာဟိုဟာလေးဒီဟာလေးကိုမိတဲ့အခါဟာခါကြလို့ရှင်တွားရမ်းမမိတဲ့အဲ့တိုင်လဲမင်းမှချော်လဲနေမယ်အဲ့ဒါခရိုနီခရိုနီတိုင်ဆိုဒီလိုပြောတယ်ဟုတ်ပါအဲ့တော့ခိုင်မခိုင်နဲ့တိုင်မမီလို့ရလေအဲ့တော့တင့်ကိုဖရာတိုင်လို့ထားမယ်ဆိုတဲ့ဘောကသူများတင့်ကိုမီလို့ရမယ်အားကိုးလို့ရမယ်
ခေတ်ကပြောင်းလာတဲ့အခါလူတွေရဲ့အတွေ့အခေါ်သဘောတဘာဝတွေပြောင်းလာဒီလိုမြင်ရကျွန်တော်အိမ်မှာမြင်တဲ့သမီးတွေကိုငငယ်လေးတွေကအသမီးကနော်ကြီးလာရင်နော်အပြူကြီးလုံမှာနော်မပြောစရဲမလုပ်ပါဘူးတယောက်ပြောလဲဒီတိုင်းပဲနောက်တယောက်ပြောလဲဒီတိုင်းပဲနောက်တယောက်ပြောလဲဒီတိုင်းပဲငါသမီးလေးရနော်အပြူကြီးလုံမှာနော်ဘာပါကွာအတိတ်ပဲမရှိတာဘာတိတ်လို့မရှိတာလဲဆိုတော့သူကဒါဆိုရင်နေယောက်ျားယူမှာပေါ့အဲ့လိုပြောတော့လေယူရင်လဲယူမယ်မယူရင်လဲမယူဟမ်ပါလေဟာအဲ့ဒါကြောင့်စကားပြောကြည့်ရလေသူကဒီလိုပြောတယ်သမီးတို့ကနော်တဲ့ဟိုဖွားလို့လို့တဲ့ယောက်ျားယူမှဒီယောက်ျားရှာကျွေးမှအဲ့လိုမဟုတ်ဘူးနော်တဲ့အဲ့လိုဖြစ်သွားတယ်နော်ရှင်းတော့ကကြတော့ကျွန်တော်တို့ဖွားတွေပါဒီခေတုံးကကြတော့ဟဟလာယောက်ျားဆိုတာဟဟလာမိန်းမဆိုတာယောက်ျားရှိမှတင့်တယ်လေဒီယောက်ျားအနေကိုရှာဖွေကျွေးမှမိခိုရာပေါ့မျိုးသမီးတွေသူတို့မိခိုရာဒီလိုဖြစ်လာဒါပေမဲ့ဒီဘက်ခေကလေးတွေကြတော့လုံးတော့တဲ့ကိုပညာနဲ့ကိုသမီးကိုရှာစားနိုင်တယ်သူရှာကျွေးမှာမဟုတ်ဘူးတဲ့အဲ့လိုရှာကျွေးမဲ့ယောက်ျားကိုမိခိုနေရတာမျိုးလဲသမီးတော့မချိုက်ဘူးတဲ့ဟောဒီလိုဖြစ်လာတော့ဟောနင်တို့ကနင်တို့မိခိုမဲ့လူတော်ပြန်ရှာနေလားမသိဘူးနော်နောက်ပြန်ဖြစ်လာရင်တော့ရင်တော့မိမရဲ့သူ့ကမိခိုမဲ့ဆိုတော့အခုကလာကျမကိုမိခိုအိမ်မှာအလုပ်လုပ်ကျမရှာကျွေးမယ်အဲ့လိုမျိုးဖြစ်နေတယ်တော့လူကောပြောလာတော့ပြောချင်တာကအဲဒီယောက်ျားကိုမိခိုပြီးနေမယ်ဆိုတဲ့အတွေ့အကြုံရှိတော့အဲ့တော့အခုတင့်ကိုဖေရတိုင်ဖြစ်နဲ့ထားမယ်လို့ပြောတဲ့အခါသူများကတင့်ကိုမိခိုလို့ရမယ်အာကိုလို့ရအာမင်အဲ့တော့လောကကြီးထဲမှာတင်ကပဲသူများကိုမိခိုတင်ကပဲသူများကိုအာကိုအဲ့လိုမဟုတ်ဘူးခရီးလေးများရာတစ်ချိန်လုံးဆရာအိမ်လာဆူတောင်းပေးတာကိုစောင့်နေပြီးတော့ဟုတ်လားအဲ့ဒီလောက်မှာပဲနေသွားတာအဲ့ဒီလောက်လေးမဟုတ်ဘူးမှန်ပါလေတစ်ချိန်လုံးကသင်ကဆရာလာပြီးတော့အားပေးတာဟလာဆူတောင်းပေးတာကိုသင်ကမျှော်ပြီးတော့နေနေရတဲ့အချိန်မျိုးရှိခဲ့ဘူးမယ်သို့တော့ဒီနေ့ဒီအချိန်မှာဆရာအိမ်လာဆူတောင်းပေးတာကိုမျှော်နေရတဲ့အမျိုးအသင်းမဖြစ်သင့်တော့ဘူးသင်ကသူများအိမ်ကိုသွားပြီးတော့ဟာ home visit သွားပြီးတော့သင်ကပြန်ပြီးသူများကိုအားပေးတဲ့သူများအားကိုးလို့ရတဲ့တိုင်လိုမျိုးသူများမိခိုလို့ရတဲ့အင်အားနဲ့ပြည့်တဲ့ယုံကြည်သူဖြစ်ရမယ်အာမင်ဒါကြောင့်ဖယားကတော့ပြောတယ်အဲ့ဒီဖယားသားဆိုတဲ့ငါလူတွေကိုတဲ့ငါတိုင်လို့ထားကြတာခိုင်ခန့်တဲ့သဘောတည်ချည်တဲ့သဘောသူများအားကိုးလို့ရတဲ့သဘောပြီးတော့ကချိတ်တလောက်ကတော့ပြောတယ်အာမုံနိုင်နေတိုက်အဲ့ထဲမှာသင် stand လုပ်နိုင်တယ်ရပ်တည်နိုင်တယ်ဒီရှုပြောတဲ့ဒီရှင်မသက်ခုနှစ်ကဟောကြည့်မိုးရွာတယ်ဆိုတာအပေါ်ကလာတာလေတိုက်တယ်ဆိုတာဘေးကလာတာရေစီးတယ်ဆိုတာအောက်ခြေကလာသုံးမျိုးလာတယ်အပေါ်ကလာတယ်ဘေးကလာတယ်အောက်ကလာတယ်အပေါ်ကလာတယ်ဆိုတာကိုယ့်ရဲ့အထက်ပေါ့ကိုယ့်ထက်အသက်ကြီးတဲ့လူကိုယ့်ထက်ယာရူးကြီးတဲ့လူကိုယ်ထက်ပညာကြီးတဲ့လူအဲ့လူစီရလာလေးလာရဲဆိုတာဘေးရဆိုတာကိုနဲ့ရွယ်တူခြင်းပေါ့ရွယ်တူခြင်းလုပ်ငန်းဝင်တွေမှာအလုပ်တူတယ်အသက်တူတယ်ပညာတူတယ်ဒါမှမဟုတ်လေကိုယ့်ရဲ့အိမ်တောင်ပဲဖြစ်လဲဖြစ်နိုင်တယ်ဒီလိုလာတဲ့အောက်ချီဆိုတာကိုယ့်ထက်ငယ်တယ်ကိုယ့်ရဲ့ကိုယ့်အောက်ကညီကိုမောင်တို့မှဖြစ်နိုင်တယ်ဒါမှမဟုတ်လေကိုမွေးထားတဲ့သားသမီးတွေစီရဖြစ်နိုင်တယ်ဒီပြဿနာသုံးမျိုးပဲရှိတာအပေါ်ကလာမယ်ရွေလူချင်းကလာမယ်အောက်ချီကလာမယ်သုံးမျိုးပဲဒါပေမဲ့ခုနကပြောတဲ့ခရစ်တော်နိုင်တည်တဲ့အသက်တာကတော့အဲ့ဓာရီတွေမှာလည်းမပြူလဲဘူးရပ်တည်နိုင်တယ်ဒါပေမဲ့လောကကြီးမှာကျွန်တော်ကဘုရားသခင်ဖြစ်လာတဲ့အခါအရာခတ်သိမ်းကအလိုလိုအဆင်ပြေသွားတာမဟုတ်ဘူးပဲလူတိုင်းလူတိုင်းကနေ့စဉ်အသက်တာထဲမှာအနည်းနဲ့များပဲကွာတယ်လူတိုင်းရင်ဆိုင်နေရတဲ့အရာတွေရှိတယ်ဒါအဲ့ဒီထဲမှာအဲ့ဒီထဲမှာဘာမှမရှိလို့ဘာမှမဖြစ်ဘူးဆိုတာပြောရတော့ဘာမှမထူဘူးပေါ့ဒါပေမဲ့ပြဿနာတွေထဲမှာကျွန်တော်ကဆင်းလုံနေရဆိုတာတခြားမဟုတ်ဘူးကျွန်တော်ရဲ့ဖျားရှိခြင်းကိုထင်ရှားတာဖြစ်တယ်
ဟဲ့မေးခွန်းရှိတယ်ဖေကငါတို့ချစ်တယ်ဆိုရင်သူ့သားသမီးဆိုရင်ဘာဖြစ်လို့ငါတို့တခါလေပြဿနာတွေကြုံနေရလဲတခါလေဘာလို့ငါတို့အဆင်မပြေတာတွေဖြစ်နေတာလဲတခါလေငါတို့ဘာလို့အခက်အခဲတွေဖြစ်နေတာလဲဖေကငါတို့အမြင်ကပ်နေလို့လားမုန်းလို့လားမဟုတ်ဘူးတော့ဘုရားသခင်ရဲ့မေတ္တာအသိပေါ်မှာတစ်စက်မှမရောဘူးဒါရှင်ဘောလူကလုံးဝသဘောပေါက်သွားတယ်ဘယ်အရာပဲဖြစ်နေအေးအေးတဲ့ငါ့ကိုဖះချစ်တဲ့မြစ်တာနဲ့ခွာလို့မှမရတာ။ညီမလား။အဲ့တော့တင်းသက်တာတွေမှာခုနပြောတဲ့စတင်းလုံနိုင်တယ်ဆိုတဲ့အရာကခုနပြောတဲ့မုံတိုင်းနေတဲ့မှာဟိုငငယ်တော့ကလေကျော်ဘောလုံးကန်တဲ့အခါဘောလုံးကစားတဲ့အခါဟိုယောက်ျားလေးဆိုတော့ဘောလုံးကစားကြပါလေနော်။ကျွန်တော်သူများတိုက်လိုက်လေလွတ်သွားတာ။ဘောလုံးရှိနေတယ်လား။ဒီတော့ငါကျွန်တော်ပလာတယ်ဆိုတော့ဆိုကိုကသူများတော့တိုက်ရင်ကိုပဲလွတ်လာတယ်။ကိုကသူများလာတိုက်ရင်ကိုပဲလွတ်လာ။ဆိုတော့ပြောနေတာကျွန်တော်ပလာတယ်မရဘူးလေနော်။အကယ်၍ကျွန်တော်ကကျွန်တော်ခိုင်တယ်တော့လို့ပြောရင်တိုက်ကြည့်မယ်လေ။ဟောတိုက်ကြည့်မယ်။ဒုံးလိုလာတိုက်ပြီးတော့အဲ့လာတိုက်တဲ့တဲ့ကိုဒုံးလဲလို့တော့အမေဆရာဆိုတော်တော်ခိုင်တာပဲနော်ကြည့်တော့ကလူကယိုးနော်တိုက်တော့ခိုင်သားပဲဆိုတော့အဲ့တော့ခိုင်တာကိုပြခြင်းအတိုက်ခံမှအတိုက်ခံနိုင်မှခိုင်တာကိုသူ့ပြလို့ရမှာမခိုင်လည်းကွာလာတိုက်ကြည့်ဘုံလိုလာတဲ့ကိုဘုံနဲ့လွင်သွားရင်ဘယ်လိုပြလို့ရမှာအဲ့တော့တင်းတဲ့တာထဲမှာခုနပြောတဲ့လေပြင်းနေမုန်တိုင်းနေတိုက်နေတဲ့ထဲမှာတဲ့ရက်တည်နေနိုင်မှာအဲ့ဒါတင်ရခိုင်ခန့်တဲ့တိုင်ဆိုတာတက်တည်ထူလို့ရပါအာမင်ကျွန်တော်ကပိန်တာတော်တော်စားတယ်စားခဏခဏစားတယ်နော်ဟိုဘာသာမီးအောင်ဟိုတနေ့အံ့ဩလေဆရာတော်တော်စားနိုင်တာနော်မတ်ချက်ကွန်မန်ပြီးဟိုလင်းရစားတည်လို့စားဘယ်တော့လဲကျေဥတုံးလုံးချောခဲ့တယ်ကျေဥတုံးလုံးဗမုံနှစ်ချက်ကော်ပြူမလုပ်ပဲတော့တက်သွားတယ်အာစီတော့တယ်စမ်းစာဖတ်တယ်ခဏလေးပြန်ဆင်းလာတယ်ထမင်းစားတယ်ထမင်းစားရခဏလေးသူတို့ပြောင်းလာတယ်ဆူရှီပါလာတယ်ဆူရှီစားတယ်ပြီးတော့တကဘာလဲဒီလိုကော်ဖီလာတော့ပြီးတော့ခဏလေးမန်နေတော့ဟိုဝါဂျီနီယာဟုံးဆက်သွားလို့သွားတော့ကားဝင်ရတဲ့ခါကျတော့သူပြောလို့မသိငါဘိုက်ကစားနေလို့မဆန်ကမောင်းတယ်ဆရာတို့ကြည့်စားပါလေတော့လာတယ်စားတယ်စားပြီးတော့ပြန်လာတယ်အရင်တော့မိခင်တကဆူရှီတပူးရှိတယ်တတ်စားတယ်စားပြီးတော့အဲ့ဒါဆိုတော့အဲ့ဒါတနေ့လုံးစားတော့ကြည့်တော့သူတို့မြင်လေဟိုးလေဆရာပိန်တာဘိုက်တစ်ခုလေတော်တော်စားတယ်အဲ့တော့ပြောစင်တာကျွန်တော်ရဲ့အသက်တာတွေမှာလောက်ပြကတော့ပြောလို့ကျွန်တော်ခိုင်တယ်လို့ပြောရင်အတိုက်ခံပြလေ။ဟုတ်တိုက်ခံပြ။အဲ့တော့လာတိုက်ကိုရက်တည်နေနိုင်တာမာတယ်။ခိုင်တယ်။အဲ့တော့သင်ကိုဖေရခိုင်ခန့်တယ်။တိုင်ဖြစ်နေထားတယ်ဆိုတော့တက်တည်ထူဖို့ရန်မကြခဏလာတိုက်တဲ့အရာတွေကိုခံရတယ်။ကတော့ပြောတယ်မုန်တိုင်းနေပဲ။ဟုတ်အပေါ်ကလာတယ်၊မိုးရွာတယ်၊လီလာတယ်၊ရေစီးတယ်ဆိုတော့အဲ့ဒါတွေတိုက်တဲ့အရာတွေပဲ။ဒါပေမဲ့အဲ့ဒီတိုက်တဲ့အထင်းမှာ stand alone နိုင်မှာကျွန်တော်ကျောင်းမှာကျွန်တော်ဒီမြန်မာပြည်အသင်္ဘန်းကျောင်းပေါ့နော်ဒီမြန်မာလူငယ်ပြည်စုပြည်ထောင်အသင်္ဘန်းကျောင်းဒီလိုမှုရေးဆေးဝါးအရေးတည်ဆောက်ဆွဲလူငယ်တွေပြုထောင်ပေးတဲ့ကျောင်းမှာအခုကျွန်တော်နဲ့အတူအမှုတော်ဆောင်ရဲ့ဆရာတယောက်ရှိသူ့ကိုသူ့အမတွေကကျောင်းကျောင်းလာပို့တော့တော်တော်ဒီချလည်းမသိဘူးတင်းချပြီးတော့ခေါ်လာတော့ပေါ့အမောင်လေးကိုခေါ်လာရောက်လာတော့ကျွန်တော်ပြောတယ်မဟုတ်ဘူးကျွန်တော်ကျောင်းမှာထားရင်တစ်နှစ်ထားမှာကျွန်တော်တို့အုံဖွတ်လုပ်ပေးမှာမဟုတ်ဘူးသူ့ကိုနှုတ်ကပါတော့တင်ပြီးတော့တဖြည်းဖြည်းသူ့အသက်တော်တည်ဆောက်ပေးမှာဆိုတော့ဟာတဲ့ကျွန်တော်တို့အလုပ်မတည်ဘူးလေသူကလည်းအလုပ်လုပ်နေတာဆိုတော့အလုပ်ကရသမျှခွင့်အကုန်ယူလာတယ်တဲ့ရက်ပေါင်း90လောက်မတူရတယ်ဆိုတော့အရက်90ထားခြင်းလေဆိုပြောတော့ကျွန်တော်ကအေးထားခြင်းလေထားဘာဖြစ်ဒီရက်90လေးအတွင်းမှာသူ့ဒီချာလေးခရစ်တော်ကျောင်းပြောရင်လေအလကားတော့မဖြစ်တော့ပါဘူးလို့ပြောစိတ်ထဲမှာခံစားလို့ကဲထားရမယ်ထားခဲ့ဆိုထားခဲ့အဲကျန်တာတင်ရကူးစေပြည့်ကံကြီးကြတော့သူကိုယ်တိုင်ကဘာပြောလဲဆိုတော့ကျွန်တော်ပြန်ပြီးအလုံးမလုံချင်တော့ဘူးတဲ့ဘုရားတို့ပဲစိတ်ခံခြင်းတယ်အဲဒါသူအမတွေလှမ်းပြောသူအမတွေဝမ်းတာတော့အမလေးမောင်လေးမှုတော့ဆောင်းလို့ဆောင်းအဲကျွန်တော်တို့ဝမ်းတာတယ်ပါညာပေါ့
ကဲအလုတ်ကနေထွက်စာတင်ပေးမယ်ဆိုသူထွက်စာတင်တယ်တင်ပေးတယ်သူအဲ့ချိန် last show ကအထွက်မှာ gate ရှိတယ်အဲ့ gate မှာအကောက်ခေါ်အလုတ်ကအရန်ကောင်းတာအလုတ်ကအရန်ကောင်းတာအဲ့မှာကောင်းအောင်ရောင်းနေပါဆိုကောင်းအောင်ချတယ်အဲ့ဒါအလုတ်မှာအမတွေကထွက်စာတင်ပေးတယ်ဒါပေမဲ့အဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့ပြည်နယ်ဦးစီးမှုအသစ်ပြောင်းတဲ့အတွက်တဲ့ထွက်မဲ့လူကကိုယ်တိုင်လာပြီးတော့စိုင်းထိုးရတယ်ညနာပြဆိုတော့အမတွေကတော့သူ့ကိုမလာစေချင်လို့ပြက်မလာစေချင်လို့လေအဲ့ရက်ကိုပြက်မလာစေချင်လို့ဟာသူတို့နီလာမျိုးစုံနဲ့လိုက်ကြိုးစားပြီးတယ်ဘလို့မှမရတော့ကျွန်တော်ပြောဆရာကြီးတဲ့ဥစည်းမှုအစ်စ်ပြောင်းလို့တဲ့သူကိုယ်တိုင်လာပြီးဆိုင်းထိုးရမယ်လို့ပြောတယ်ကျွန်တော်သွားလိုက်ဟုတ်အဲ့ဒါမင်းအတွက်ဆံမီးပွဲပဲအဲ့ဆံမီးပွဲသွားလိုက်တဘောကတော့ရက်တီပြဖို့လိုတယ်ဒီနေရာမှာကျင်လေလာတယ်ဒီအတိုင်းဝိုင်းထဲမှာနေလာတယ်ဒီနေရာမှာဘယ်နေရာမှာဘာရလဲကုန်သိတယ်ဒါပေမဲ့အဲ့ဒီအချိန်မှာတီတီချီချီနဲ့သွားပြီးပြန်လာခဲ့အဲ့ဒါစတင်လို့တာပဲအဲ့တော့ကျွန်တော်တို့ကလောကကြီးကိုရှောင်ပြီးနေတာမဟုတ်ဘူးတကယ်ရှိရတင်တို့သွား၍လို့ပြောတဲ့က go into the world လောကကြီးကိုသွားခိုင်းတာအဲ့လောကကြီးထဲမှာလောကီသားတွေနဲ့ကျွန်တော်တို့ ਨੇ စန့်ကျင်ဘက်ဖြစ်တာတွေအတွေးခေါ်မတူတာတွေအယူဆမတူတာတွေအများကြီးပဲအထူးသဖြင့်ဒီခေတ်မှာတော့ဒါသူ့ခွင့်ရေးပဲလေဒါသူ့ခွင့်ရေးပဲလေဆိုတော့အရာတွေလွှမ်းမိုးလာတဲ့ခေတ်ကြီးထဲမှာကျွန်တော်ကဖျားစကားဖျားစကားဖျားစကားအဲ့ဒါရက်တည်ဖို့လိုတာအဲ့တော့တင်ကိုအဲ့လိုအတိုက်အခံတွေထဲမှာခိုင်ခန့်တဲ့အသက်တာမျိုးနဲ့ရက်တီကိုဖရားအလိုရှိတယ်အာမင်ဒါကြောင့်ဖရားသားလို့ပြောတဲ့ကျွန်တော်တို့ကိုဖရားကတိုင်လို့ထားတယ်နော်အကျဉ်သူဒီအောင်မြင်ထိုးသူဒီငါ့ဖရားသခင်ပိမှန်တော်၌တိုင်ဖြစ်စီမည်ဆိုတာလောကကြီးထဲမှာခိုင်ခန့်နေကြိတ်တလောက်မှတိုင်းတိုက်မပြိုလဲဘူးပြီးတော့မှသူများကတင့်ကိုမိခုံလို့ရတယ်အားကိုးလို့ရတဲ့အသက်တာမျိုးနဲ့ဘုရားကျွန်တော်တရားစီတိုင်းကိုလောကကြီးထဲမှာရှိစေခြင်း။အာမင်။လောကတော်ဒီအရောက်စီတိုင်းရဲ့ဉာဏ်ရှိရာအတွက်တောင်းချင်မိပါဖြစ်ပါစေ။အာမင်။